တက္ကသိုလ်ဝင်တဲ့အမှန်စီးရင်များကိုလက်တလုံးမှာထုတ်ပေးနိုင်မှာမဟုတ်ဘဲကိုဗစ်ဗဟိုကော်မတီညွှန်ကြားချက်ရရှိမှာထုတ်ပေးနိုင်မှာဖြစ်ကြောင်းမြန်မာနိုင်ငံစာစစ်ဦးစီးဌာနမှဦးစီးအရာရှိဦးမျိုးမြင့်အောင်ကပြောပါရယ်2020တက္ကသိုလ်ဝင်စာမှုဝေအမှန်စီးရင်နဲ့အောက်လက်မှတ်ထုတ်ပေးခြင်းအပြေလွှာများပြန်လည်စစ်ဆေးပေးရန်လျှောက်ထားခြင်းအစီအစဉ်များကိုကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးလက်ညွန်ချက်များနဲ့အညီဆောင်ရွက်ပေးရန်အတိပေးတော့မှာဖြစ်ကြောင်းပညာရေးဝန်ကြီးဌာနကကြေညာထားတာဖြစ်ပါတယ်။ရခိုင်နှစ်များကတက္ကသိုလ်ဝင်တဲ့အမှတ်စင်းများကိုအောင်စင်းထုတ်ပြန်ပြီးတပတ်အတွင်းထုတ်ပေးခဲ့ပါတယ်။အမှတ်စင်းထုတ်ယူရမှာတက္ကသိုလ်ဝင်တဲ့အောင်မြင်သူများသာမကကြာရှုံးသူများကိုပါထုတ်ပေးလျက်ရှိပါတယ်။တက္ကသိုလ်ဝင်တဲ့အမှတ်စင်းများကိုမြန်မာနိုင်ငံစာစစ်ဦးစီးဌာနနေပြည်တော်ရုံးချုပ်နဲ့မြန်မာနိုင်ငံစာစစ်ဦးစီးဌာနရန်ကုန်ရုံးခွဲလှိုင်မြို့နယ်ပါရမီလမ်းတို့မှာထုတ်ယူနိုင်ပြီးနယ်မြို့များမှာစာစစ်ဦးစီးဌာနကမိုဘိုင်းထင်းများဖြင့်တွားရောက်ထုတ်ပေးလျက်ရှိကြောင်းမြန်မာနိုင်ငံစာစစ်ဦးစီးဌာနမှသိရပါတယ်။ဂျမန်နှင့်2019မှာစာစစ်ဦးစီးဌာနရန်ကုန်ရုံးခွဲမှာအမှတ်စင်းလာရောက်ထုတ်ယူထောင်ချီရှိခဲ့ပါတယ်။ယခုနှစ်2020တက္ကသိုလ်ဝင်စာမေးပွဲမှာဝင်ရောက်ဖြေဆိုသူ9,229ရှိပြီး29,698ဦးအောင်မြင်ကအောင်ချက်32.36ရာခိုင်နှုန်းရှိပါသည်တက္ကသိုလ်ဝန်ထမ်းအောင်စင်းများကိုဩဂုတ်လ9ရက်နေ့နံနက်ပိုင်းကပညာရေးဝန်ကြီးဌာန website နဲ့မြန်မာနိုင်ငံစာစစ်ဦးစီးဌာန website တို့မှကြေညာခဲ့ပါသည်ထို့ပြင်ဩဂုတ်လ10ရက်နေ့မှာလည်းသက်ဆိုင်ရာအထက်တန်းကျောင်းများမှအောင်စင်းများကိုထုတ်ပြန်ပေးခဲ့တယ်လို့သိရပါသည်